ဘုရားသခင်ကလေရိုက်ချိုးတယ်ကျွန်တော်ရဲ့အတ္တကိုလေမိခိုအားထားခြင်းတဲ့သဘောတွေကိုဘုရားသခင်ရိုက်ချိုးတယ်အဲ့ဒါလေးတော့သတိရစေခြင်းလေသတိရစေခြင်းလေသင်ရဲ့ငါရဲ့လက်နဲ့ရတတ်တယ်ငါစူးစမ်းလို့ရတယ်ဆိုတော့သင်ဘယ်တော့မှမထင်စေနဲ့မထင်ပါနဲ့ထင်ပြီဆိုတာနဲ့အဲ့မှာဘုရားသခင်ကဖြုတ်ချပြီရိုက်ချိုးပြီသင်ရဲ့သားသမီးကအရန်အားကိုရင်အဲ့ဒီအားကိုတဲ့ထောက်တိုင်ကိုဘုရားသခင်ရိုက်ချိုးတယ်တင်ရစီဝိုင်းလုပ်ငန်းပေါ်မှာအရန်အားကိုးနေတယ်ဆိုရင်အဲ့ဒါကိုရိုက်ချိုးတယ်။တင်ရတိုင်းနိုင်ငံပေါ်မှာအရန်အားကိုးတယ်ဒီနိုင်ငံကိုအရန်အားကိုးတယ်ဘုရားခင်ရိုက်ချိုးတယ်။တင်ရတင်းဦးဆရာပေါ်မှာအရန်အားကိုးနေတယ်ဖျားထက်ပို့ပြီးအားကိုးနေရိုက်ချိုးတယ်။တင်ရခင်မုန်းတဲ့တင်ရဇနီးတဲ့တင်အားကိုးမှုတွေကဖျားထက်ကြော်လွန်လာပြီဆိုဘုရားခင်အဲ့ဒီအရာတွေကိုဖြုတ်ချတယ်။ဘုရားခင်ဘာပဲလိုချင်လဲဒီလား။သူ့တပါးတဲကိုပဲကိုးစားစေခြင်းနဲ့လူကိုကိုးစားခြင်းနဲ့ဘုရားခင်ကိုကိုးစားတော်သူကတာ၍မင်္ဂလာရှိတယ်။ฮาเลลูยาဒါကြောင့်လူကိုကိုးစားတဲ့ဘုရားသခင်ကိုကိုးစားခြင်းကိုရွေးချယ်တဲ့ဆိုရင်သင်လက်ထဲမှာထည့်ပြီးတဲ့အရာကစာပွားတိုးပွားလာတယ်။ဒါပေမဲ့သင်ရှိတဲ့အနေထားလက်ရှိအနေထားပေါ်မှာကျေနပ်ပြီးတော့ဒါငါကြောင့်ငါရဲ့သားသမီးကြောင့်ငါရဲ့ခင်မုန်းတဲ့ကြောင့်ငါရဲ့အလုတ်ကိုင်းကြောင့်ငါရဲ့ရင်းနှီးမြုပ်နှံနေကြောင်းလို့သင်တွေးပြီးတော့မှအဲ့ဒါပေါ်မှာအားပြုတယ်ဆိုရင်တော့သင်ရှိတဲ့ထည့်ကတဖြည်းဖြည်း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 ကရိုက်ချလိုက်မယ်ဖြုတ်ချလိုက်မယ်ဖြုတ်ချလိုက်မယ်တုံညပဲကြံတဲ့ ठी အဲ့ထဲမှာမှသင်ကနှလုံးသားမကြိုးပဲ့သေးဘူးလားရတယ် minus ठीထပ်ပြီးတော့မှတုံညကနေ minus 3ဘုရားသခင်ဆက်ပြီးရိုက်ချိုးလိမ့်မယ်။ဘာကြောင့်ဘုရားသခင်ရိုက်ချိုးတာလဲမချစ်လို့လားမဟုတ်ပါဘူး။ကျွန်တော်ရဲ့အားနေခြင်းတွေမှာဘုရားရဲ့တကူတော်စုံလင်လာဖို့ယူသားဆိုတဲ့သူ့ရှိမှုပြန်လာဖို့ရဘုရားသခင်လှူဆောင်ခြင်းတာဖြစ်တယ်။အေလိယောဘုရားသခင်အခွင့်အရေးနှစ်ခါပေးခဲ့တယ်။သူထွက်ပြေးတင်းရှောင်တဲ့အချိန်မှာဘုရားသခင်အခွင့်အရေးနှစ်ခါပေးခဲ့တယ်။ပထမတစ်ခါသူ့ကိုမေးတယ်။မေးကွန်းမေးတဲ့အရာကိုအဖြေမှားဆိုတဲ့သူဖြေတယ်။ကျွန်တော်တယောက်တည်းပဲကြံတယ်။တကယ်တော့ prophet အယောက်တရားကြံသေးတယ်ဘုရားသခင်ခြံထားတာ။ဒါမဲ့ तू က तू တယောက်သေးပဲဒီလောကဒဏ်ကြီးကို तू ခံစားနေရတယ်လို့လို့ तू ရဲ့ပြဿနာပဲအကြီးဆုံးလို့လို့ तू ပဲနောက်ဆုံးမှကြံခဲ့ပြီးမှအိုးဒုက္ခပြဿနာရောက်ဆုံးက तू ပဲဖြစ်နေတယ်လို့လို့ပုံစံမျိုးနဲ့ဘုရားသခင်ရှေ့မှာပြောတယ်ဘုရားသခင်အဲ့ဒါကိုခွန့်လွှတ်ပေးတယ်ဒုတိယချင်းအခွင့်အရေးထပ်ပေးတယ်တောင်ပေါ်မှာမိနဲ့သူ့စီကိုရောက်လာတယ်လေပြင်းမုန်တိုင်းနဲ့ရောက်လာနောက်ဆုံးမှတိုးညင်းတော့အတန်နဲ့အေလိယာဒီနေရာမှာမပါလုံနေတာလေထပ်ပြီးမေကွန်အဲ့မေကွန်ပဲမေးတယ်မင်းမပါလုံနေလေအေလိယာကဟာကျွန်တော်ကဒုက္ခရောက်ဆုံးတော့သူဖြစ်တယ်ကျွန်တော်ထွက်ပြေးနေရအဲ့ဒီအာနေချင်းအကြောင်းအရာပဲသူပဲဒုက္ခပဲခံစားနေရဆိုသူ့ထဲမှာရှိနေတဲ့အာနေချင်းမှုရာနဲ့ဘုရားသခင်ရှိမှာယူသားစွာမလာဘဲနဲ့သူကကွယ်ဝှက်ဖို့ကြိုးစားတယ်ဖုံးကွယ်ဖို့ကြိုးစားတယ်အဲ့တော့ဘုရားသခင်ဘာလုပ်လဲဒုတိယအခွင့်အရေးပေးတာတောင်မှနောင်တမရတဲ့ကြောင့်သူ့ဆရာပေးသိက်ကိုအေလိရှဲစီကိုပြောင်းပြီးတော့မှနှစ်ဆနဲ့ဘုရားသခင်အမှုဆောင်စေတယ်ညီကောင်မတို့သင်ရဲ့ဒုက္ခဆင်းရဲခြင်းပြဿနာဘာပဲဖြစ်ဖြစ်မနော်မိသားစု relationship ပဲဖြစ်ဖြစ်တခြားသူတွေရဲ့အထင်မြင်လွဲခြင်းခံရတာပဲဘာပဲဖြစ်ဖြစ်သင်ပိန်ကြုံခြင်းကိုရောက်သွားတဲ့ဆိုရင်ယူသားစွာနဲ့ဘုရားခင်ရှိကိုလာပါယူသားစွာနဲ့ဘုရားခင်ရှိကိုလာပါသင်ဖုံးကွယ်ထားစေဆိုရင်သင်ရဲ့နှလုံးသားအမှန်နဲ့ဘုရားခင်မလာသေးဘူးဆိုရင်ထပ်ပြီးပိန်ကြုံစရာအကြောင်းရှိတယ်ထပ်ပြီးဒုက္ခဆင်းရဲရောက်စရာအကြောင်းရှိတဲ့အတွက်ကြောင့်အလင်းမြန်နောင်တရလေဘုရားခင်ရှိမောင်းပါကိုတော့အမှန်ပါတယ်ကျွန်တော်မှဒီအားနဲ့ချက်တွေရှိပါတယ်ဒီအားနဲ့ချက်တွေကအသက်တာကိုနောက်ကိုပြန်ဆွဲเสียစုပ်เสียကြောင်းမဟုတ်ဘဲနဲ့ကိုတော့တကူတော့အပြင်ရှေ့ကိုတာ၍ပြေးနိုင်စရာအကြောင်းဖြစ်တယ်ဆိုတော့သင်မြင်နေဆိုရင်သင်ရဲ့အားနေခြင်းအတွက်ဘယ်တော့မှစိတ်တကြမဲ့အချိန်မရှိတော့ဘူး။ဟာလေလုယ။သင်ဘယ်တော့မှငိုကြွေးနေမဲ့အချိန်မရှိဘူး။ငါ့ကိုအားနေခြင်းလူတွေကလာပြောတယ်။ငါ့ကိုလာပြီးတော့မှအထိုးနှက်တယ်ဆိုတော့မှလူတွေပေါ်မှာလည်းသင်ပြဿနာမရှာတော့ဘူး။သင်ပါကိုနားလေလေဒီအားနေခြင်းရှိတဲ့ရောက်ဘုရားသခင်ကိုမြင်တွေ့စေလိုက်တာ။အဲ့တော့ဘာဖြစ်လဲငါကောင်းကြီးခံစားဖို့ဖြစ်တာဗောဟာလေလုယကိုယ့်ရဲ့ကောင်းကြီးခံစားစရာဖြစ်နေကောင်းကြီးမင်္ဂလာဖြစ်နေသင်မြင်နေဆိုရင်သင်ရဲ့အားနေချက်ရှိလေလေသင်ဒီအပျော်ဆုံးသောသူဖြစ်လာလေလေပဲအာမင်ကျွန်တော်ရဲ့အားနေချက်တွေကျွန်တော်အရန်ပျော်တယ်ဘာကြောင့်လဲသိလားကျွန်တော်သိရတယ်ကျွန်တော်အတွေ့အကြုံနဲ့ဖြတ်သန်းခဲ့ရပြီကျွန်တော်အားနေတဲ့အရာတွေထဲမှာဘုရားသခင်ရဲ့တကူတော်နဲ့မဆာကြုံကျွန်တော်ကြုံတွေ့လာရတော့အတွေ့အကြုံတွေများလာတဲ့ခါကျတော့အားနေချင်းရှိနေပြီဆိုရင်ဘုရားသခင်ကျေးဇူးတော်တာ၍ချီးမွမ်းနေမကြခင်မှာငါထဲကနေဘုရားသခင်တကူတော်စီထွက်တော်မယ်ငါအပြင်ဘုရားသခင်အောင်မြင်ခြင်းမှုရာတွေပြုတော်မယ်ငါအပြင်ဘုရားသခင်လူမြောက်များစွာပြောင်းလဲတော်မယ်ဟာလေလုယာဒါကိုမြင်တွေ့တဲ့ခါကျတော့အမှုတော်မြတ်မှာနောက်ဆုတ်ခြင်းနဲ့စိတ်မရှိတော့ဘူးတာ၍ရှေ့ကိုထိုးပေါက်ခြင်းနဲ့စိတ်ပဲရှိတော်တယ်ဟာလေလုယာ